မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှကျူဆိုပါရခင်ဗျာကျွန်တော်နာမည်ဟိမင်းကျော်ပါကျွန်တော်ဒီနေ့အတွက်မျှဝေပေးမယ့်သင်ခန်းစာလေးကကျွန်တော် Degree ခွေပေါ့နော် Degree format နဲ့ကူထားတဲ့ Degree ခွေလေးတွေကို MP4 ပြောင်းနေနေလေးပါနော်ကျွန်တော်ရှေ့မှာတော့ဒီတင်ငယ်တော့တင်ငယ်ဘူးပါတယ်နော်ဒါလေးကျွန်တော်ဟိုမတည်တဲ့လူအတွက်မရတဲ့သူအတွက်ကျွန်တော်ဒီဗီဒီယိုလေးနဲ့ပြန်ပြီးမျှဝေပေးပါပါအခုကျွန်တော်ဒီမှာ Degree ခွေလေးထည့်လိုက်တယ် Degree ခွေဆိုတာက Degree အချက်တိုင်းကိုကျွန်တော် Degree ခွေလို့မပြောပါဘူးဘယ်လိုလဲဆိုရင်ね Degreeformat နဲ့ကူထားတဲ့အခွေကိုမှ degree format လို့ဒီခုဒီနေ့အတိုင်းပြောင်းဖို့လိုပါတယ်နော် degree format ဆိုတာကကျွန်တော်တို့ဖွင့်ချလိုက်တယ်ဆိုရင်သူ့နှစ်ချက်နဲ့မကြည့်တော့ဘူးနော် right click နဲ့ open မှာဖွင့်ချလိုက်တယ်ဆိုရင် audio ရဲ့ video ရဲ့ folder လေးနှစ်ခုပါတယ်နော်အဲ့ဒီ audio ထဲမှာဖွင့်ချလိုက်ရင်ဘာမှမရှိဘူး degree video ထဲမှာဖွင့်ချလိုက်ရင်ဒီမှာဒီ VOV file တွေ BUV file တွေပေါ့နော် INFO file တွေဒီလို file တွေတွေ့တယ်ဆိုရင်ဒါလေးတွေက degree format လို့ပြောပါမယ် degree format ဆိုတာဒီလိုတစုတစုရဲ့စုစုပြီးတော့ဒီလိုဒီ file တွေအများကြီးအားလုံးစုပြီးအလုပ်လုပ်တဲ့ပုံစံမျိုးပေါ့နော်ပုံမှန်ဆိုကျတော့ဒီဖုန်းနဲ့ကြည့်ဩကွန်ပျူတာနဲ့ကြည့်ဖို့ဆိုဒါတွေအကုန်လုံး copy copy တင်ထားလို့ရတယ်ဒါပေမဲ့ဖုန်းနဲ့ကြည့်ဖို့အတွက်ဆိုဒါတွေအကုန်လုံးကြည့်လို့ရတယ်ကြည့်လို့တော့ရတယ်ဒါပေမဲ့မကြည့်ဘူးမြန်မာစာနဲ့တို့မပေါ်ဘူးဒီလိုပြဿနာမျိုးရှိရပေါ့နော်အဲ့တော့ကျတော့ပုံမှန်တိုင်းအပြင်မှာသုံးတဲ့ဒီစာပြနဲ့ကူးကြည့်လို့ရတဲ့ဗီဒီယိုတွေပေါ့နော်ဒီစာပြနဲ့share ပြီးတုံးကြည့်ရကျွန်တော်တို့ MP4 ဗီဒီယိုတွေရှိရလေအဲ့လိုဗီဒီယိုပုံစံမျိုးတက်ဖိုင်နဲ့ဖြစ်အောင်ပြီး quality လည်းအကြည့်ရအောင်ပြီးစာတန်းထိုးတွေလည်းပါအောင်ပြောင်းနေနေလေးရှိပါတယ်ဒါလေးကို format factory ကိုတုံးပြီးပြောင်းလို့ရပါတယ်เนาะ okay ဒါဆိုကျွန်တော်တို့လုပ်ကြည့်အောင်ပါ format factory software လေးကိုဖွင့်ပါတကယ်လို့မရှိဘူးဆိုလည်းကျွန်တော်တို့ Google မှာလွယ်ပါတယ် format factory ဆိုပြီးရိုက်ပြီးတော့ရှာပြီး download လုပ်ပေးပါเนาะပြီးရင် DVD to video file ဆိုလေးနှိပ်ပါဗီဒီယိုလည်းဆိုရင် raw device တွေက DVD to video fileနော် DVD ခွေမဟုတ်ဘူးဆိုပြောင်းလို့မရအောင်နော် DVD ခွေဆိုခုနပြောသလိုကျွန်တော် video audio ရဲ့ video ရဲ့ folder နှစ်ခုပါတဲ့ format မှာ DVD format ပါတချို့ DVD format မဟုတ်တဲ့ခွေတွေထဲဒီထဲမှာလာပြီးပေါ်မှာမဟုတ်ဘူးနော်ဒါဆိုရင် DVD to video file ဆိုလေးနှိပ်ပါပြီးခဏလေးဆောင်းလိုက်မယ်ပေါ်လာပြီဒါဆိုရင်ဒီမှာလာပြီးတက်တယ်နော်တကယ်လို့ဒီမှာလာပြီးမတက်ဘူးဆိုရင်အဲ့ DVD ခွေတွေကို copy ကူးပြီး computer ထဲထည့်လိုက်နော်အရင်ဆုံး computer ထဲထည့်ထည့်ပြီးသွားပြီဆိုမှဒီ folder နဲ့ပြောင်းပြရမှာပေါ့နော်အရင်ဆုံး copy ကူး computer ထဲထည့်ထည့်ပြီးတော့ဘယ်လိုလဲဆိုရင်ဒီမှာ computer လေးဖွင့်လိုက်မယ်ဒါလေးကို copy ကူးပေါ့ဒါလေးကို right click နဲ့ copy ဟုတ်ပြီနော် copy ကူးပြီးတော့တနေရာပေါ့ desktop ပေါ်မှာသွားပြီး paste လုပ်အဲ့လို paste လုပ်ထားတဲ့ file လေးကိုမှ folder ကိုနှိပ်ပြီးတော့ brown ဆိုပြီးသွားပြီးအဲ့ဒီ folder လေးကိုသွားပြီးညွှန်ပေးအောင်ပါပဲเนาะအဲ့ဆိုဒီထဲမှာလာတက်လာလိမ့်မယ်အခုတော့ဆက်တော့ပြောင်းပြရမလို့တော့ဘူး DVD ဆိုလေးရွေးထားတာနဲ့တစ်ခါလေးတန်းပြီးတော့ဒီအောင်မှာသူ့ရဲ့ဒီ site သူ့ရဲ့ duration ကြာချိန်လေးပေါ့เนาะနှစ်နာရီခွဲဆိုလေးဒီမှာလာပေါ်တယ်အချိန်ထားမှကျွန်တော်ကပြောင်းချင်တဲ့ setting လေးကိုယူပါ MP4 subtitle ကိုတော့ကျွန်တော်မြန်မာစာလေးပြောင်းလိုက်မယ်တချို့ကြတော့လေအင်္ဂလိပ်တရုတ်ချိုင်းနေအများကြီးပေါ်တယ်เนาะဒီကတစ်ခုယူလိုက်ပါမယ်ကျွန်တော်တော့ဘာမှရွေးစရာမလိုပါဘူး compile ဆိုတာလေးနှိပ်ပြီးအောင်ပါပဲเนาะပြီးသွားရင်ခဏလေးဆောင်းလိုက်မယ်เนาะဒါပေမဲ့အခုရောစေတော့ကျွန်တော်အကြာကြီးတော့မဆောင်းတော့ပါဘူးเนาะဆိုမဆောင်းတော့ step ဆိုတာလေးနှိပ်လိုက်မယ်ဒါဆိုရင် तू อ่ะဒီ percent လေးတက်နေလိမ့်မယ်လုံးဝ 100% ပြည့်သွားပြီဆိုရင် output folder လေးကိုနှိပ်ကြည့်လိုက် output folder ထဲမှာခုန MP4 လေးရောက်နေလိမ့်မယ်အဲ့ file လေးကိုမှကျွန်တော် copy ကူးပြီးဖုန်းထဲမှာအလွယ်တကူကြည့်ကြည့်လို့ရပါတယ်เนาะ okay ဒါဆိုရင်ဒီ video လေးကဒီ format ပြောင်းတာလေးမတည်သေးတဲ့သူအတွက်တော့အကျိုးရှိမယ်လို့ထင်ပါတယ်เนาะ okay တည်ပြီးသားသူတွေအတွက်တော့ဒါလေးကြော်လိုက်ပါเนาะ okay အဆင်ပြေရှိရင်တော့မေးပါเนาะအဆင်ပြေပါလိမ့်ခင်ဗျာ